အလုံးမင်္ဂလာပါကျွန်တော်ဝတ်တုံမြတ်မင်းပါကျွန်တော်ဒီနေ့မှာတော့ဆီယမ်မခင်မျိုးချစ်ရဲ့အပြင်းပြင်းနီးဆိုတဲ့စာအုပ်ထဲမှာအလုံးရှုပ်လွန်တော်သူများဖို့စိတ်သက်လောင်းနေများဆိုတဲ့စာအုပ်ကိုဖတ်ပြတင်ဆက်ပေးကြပါမယ်ခင်မျိုးချစ်အလုံးရှုပ်လွန်တော်သူများဖို့စိတ်သက်လောင်းနေများလူတို့၏စိတ်သည်လိုအပ်သည့်အခါ၌လျင်မြန်ဖြက်လက်စွာအလုံးလုံးနိုင်ရန်စိတ်သက်လောင်းခြင်းအနားယူပေးခြင်းပြုကြရမည်သို့မှသာလျှင်စိတ်ကြမ်းမှရှင်လန်းနိုင်မည်ထို့ကြောင့်ရှေးစကားတစ်ခုတွင်ဤအချက်ကိုထင်ရှားစေသည်တယံခါတော်မုံဆိုးတဦးသည်ပညာရှိသူခမိတ်တဦးအားတကားဝ၌ထိုင်ကားငှက်ကလေးတစ်ကောင်ကိုလက်ပေါ်တင်လျက်ကလေးပမာမြူကစားနေသည်ကိုမြင်ရလေသည်မုံဆိုးကဤကဲ့သို့သောပညာရှိသူခမိတ်ကြီးသည်ကလေးပမာအချိန်ဖြုံးနေသလောဟုပြောရာသူခမိတ်ကမုတ်ဆိုတင်ဤလေးကိုအဘယ်ကြောင့်အမဲကိုင်းတင်မထားသနည်းဟုမေးလေသည်ထိုအခါမုတ်ဆိုကလေးကိုအစဉ်ကိုင်းတင်ထားလျင်ဂိုင်းမတန်မဲအာရုံတပါသည်ဟုဖြေလေသည်ထိုအခါသူခမိန်ကကျွန်ုပ်ဤစိတ်သည်လည်းအမဲတင်ထားလျင်ဤအတိုင်းဖြစ်မည်ဖြေလျှော့ထားသည့်အခါဟု၍မရှိလျင်အာရုံနေမည်အမှန်ဖြစ်သည်ဟုပြန်ဖြေလေသည်အချို့သူတို့သည်စိတ်အငြီးဖြစ်ရင်ပင်ကိုယ်လက်လှူရှားပြီးဖြစ်အောင်ပြုကြသည်ပြင်သစ်ပြီးစရုဒ္ဓမြောက်ဟင်နရီဘီရင်သည်ကလေးတစ်ပြုံကြီးနှင့်ကစားဆော့နေရလျင်အလွန်ပျော်သည်တနည်းတော်ဘီရင်သည်ตาအကြီးကိုကြောကုန်ပူး၍လေးဘက်ထောက်ကကြံကလေးများကနောက်မှလိုက်နေပြီးမြင်းကဲ့သို့ခွာဆောင်ချရန်ဟစ်အော်နေကြစဉ်တန်အမတ်ကြီးတဦးဝင်လာလေသည်ဘီရင်နှင့်ตาတော်သမီးတော်များမှအံ့အားသင့်နေကြလေသည်ဘီရင်သည်လေးဘက်ထောက်ရာမှမထဘဲတန်အမတ်ကြီးမှာကလေးရှိသလားဟုမေးရာတန်အမတ်ကြီးကရှိချောင်းဖြေလေသည်ထို့အခါဘီရင်ကဒါဖြင့်ကြုံဆက်ပြီးကစားအောင်မယ်ဟုပြောကကလေးများနဲ့ဆက်ဆော့နေတော့ဟူ၏စကော့တလန်ပြည်သားဘာသာရေးဆရာကြီးဂျွန်ကယ်လပင်သည်အလွန်အင်ဒရီကြီးမားသောသူဖြစ်တော်လဲတနင်္ဂနွေနေ့များတွင်ကလေးများနှင့်ဥယျာဉ်ထဲ၌ပြေးလွှာကစားတက်သည်ဘာသာရေးကောင်းဆောင်ကြီးတဦးဖြစ်သောလွိုင်းအိုလာသည်မိမိတပည့်များနှင့်နှစ်နာရီခန့်အလုပ်လုပ်ပြီးလျင်အနားယူစေသည့်စီကံပြုထားသည်လူတို့သည်မိမိတို့လုပ်နေကြအလုပ်ကိစ္စများမှလွဲ၍အခြားတစ်ခုခုကိုစိတ်ဝင်စားနိုင်ကြသည့်အလွန်အဖိုးတန်သည်ဂျူလီယက်စီးစားဘီရင်ကကျွန်ုပ်သည်တိုက်ပွဲအပြင်းထန်ဆုံးသောစစ်မေပြင်အလယ်၌စခန်းချနေစဉ်ပင်အခြားကိစ္စများကိုစဉ်းစားရန်အချိန်ရမိအောင်ရခဲ့သည်ဟုရေးမှတ်ခဲ့ပူသည်ဤသို့အခြားကိစ္စများကိုတွေးတောစဉ်းစားခြင်းသည်စိတ်ဤကြံ့ခိုင်မှုကိုပေးနိုင်သည်ဟုဆိုရပေမည်။ပြင်းရစ်ဖိနှဲ့နေခြင်းသည်လူဘဝကိုဖြုံးတီးပစ်ခြင်းကဲ့သို့စိတ်ကိုအနာပေးခြင်းသည်လူဘဝ၏အရာသာကိုခံစားခြင်းတစ်မျိုးဖြစ်သည်။ရသမျှအချိန်ကိုနည်းများမဆိုအလုတ်အမျိုးမျိုးပြောင်းလဲလုပ်နိုင်သူဖို့အားလက်ချိန်သည်တန်ဖိုးရှိပေသည်။ဇဝဲကလထိုင်၌အမဲထိုင်၍အလုတ်လုပ်နေကြဖြစ်သောလူတို့ချို့သည်နေရာမှမရွှေ့လူကြသဖြင့်လေးလာနေကြဘာသာမှတခြားဘာသာသို့ပြောင်းကလေးလာဖတ်ရှုခြင်းဖြင့်စိတ်ဖြော်ပြမှုရကြသည်တရားသူကြီးအဖြစ်နှင့်တနေ့လုံးထိုင်ကတရားစီရင်ရသောစာမတ်ရှုဟေးသည်အာသည့်အခါအခရာတင်ကြပု္ပ္ပာများတွက်ကအပြင်းဖြေတတ်သည်ဂျာမန်ပညာရှိမန်ဒယ်ဆွန်သည်အလုတ်ပင်ပန်းသောအခါပရင်းပေါက်မှနေ၍တစ်ဖက်အိမ်ခေါမိုးရှိအုတ်ကြုံများကိုရေတွက်ကြည့်နေတတ်သည်စာဖတ်ခြင်းသည်ဇပွဲကလထိုင်၌အမဲထိုင်နေရသောအုံနောက်အလုသမားများအဖို့အငီးပြေရာတရက်ဖြစ်ပေသည်ပရရှားပရင်ဖရက်ဒရစ်သည်စစ်တိုက်သည့်အလုကိုဝါသနာပါသူတဦးဖြစ်တော်လဲစစ်အရေးတိုင်းပြည်အရေးတို့ကိုမိကကြပြာရေးခြင်းအဖြစ်စိတ်ဖြည့်တတ်သည်စာပေသည်အမဲကောင်းရှုပ်နေရသောတိုင်းရေးပြည်သမားများ၏စိတ်ကိုတတ်တာရာရစေသည်နိုင်ငံရေးနယ်ပယ်တကားသည်ဖွင့်သည့်အခါလဲရှိပိတ်သည့်အခါလဲရှိတော်လဲစာပေနယ်ကအမဲပင်ဖွင့်လျက်ရှိသည်ဝီလီယံပစ်သည်အင်္ဂလန်ပြည်အကျက်တဲဆုံးအချိန်၌အစိုးရဦးစီးဦးကိုင်ပြုရင်းအနားယူကခေါမနှင့်လက်တင်စာပေများကိုလေ့လာပူပါသည်အချို့နိုင်ငံရေးသမားများသည်နိုင်ငံရေးအရှုပ်ထွေးများမှခွာကအေးဆေးစွာနေနိုင်ကြသည်အများအဖြစ်စာပေကိုအဖို့ပြုကနေတတ်ကြသည်1832ခုနှစ်တွင်လော့ဒ်အက်လာတော့သည်ရာထူးကြသွားရာနောက်တနေ့တွင်ပန်းဆိုင်သို့သွား၍ပန်းပင်များဝဲက
မိမိ၏ဥယျာဉ်၌စနစ်တကျစိုက်ပျိုးလေသည်။နိုင်ငံရေးမှဥယျာဉ်အလုပ်ကိုကျေနပ်ပျော်ရွှင်စွာပြောင်းလဲယူလိုက်သည်။ကျွန်ုပ်၌စာအုပ်ကောင်းများစွာရှိသည်။ထို့ပြင်ကျွန်ုပ်၏လက်ဖြင့်ဂရုတစိုက်ယူရစိုက်ပျိုးထားသောဥယျာဉ်လည်းရှိသည်။ဥယျာဉ်စိုက်ပျိုးသည့်အလုပ်လောက်ကိုယ်စိတ်နှစ်ပါးရှင်လန်းစေသည့်အလုပ်ကမရှိပေ။မြေကြီးထဲမှတင်စိုက်ပျိုးထားသည့်အဖူးအပွင့်များထွက်လာသည်ကိုမြင်ရသည့်ထက်ပျော်စရာကောင်းသည်မှာရှိပါအောင်မည်လောဟုပညာရှိကြီးတို့ကရေးခဲ့သည်အဖက်ဘက်ကစွမ်းသောပညာရှိကြီးများသည်မိမိတို့လက်ဖြင့်လုပ်ရသောပစ္စည်းများ၌နှစ်သိမ့်တာယာတတ်ကြသည်မိမိကိုယ်တိုင်လုပ်သည့်ထိုင်ကုန်အကြမ်းမဲ့ဖြစ်စေမိမိဆိုင်သည့်အပင်မှသီးသောအသည်မိမိလက်ဖြင့်လုပ်သောပစ္စည်းများသည်ဥစ္စာရှင်၏စိတ်ကိုအတိုင်းမသိပျော်စေတတ်သည်ဥယျင်ဆိုင်ခြင်းမှာစိတ်ကိုသာပျော်ရွှင်စေသည်သာမကကိုယ်ခန္ဓာကိုယ်ပါကျန်းမာစေသည်လူကျမ်းမာမှလည်းစိတ်ရွှင်လန်းမည်ဖြစ်သည်ကျမ်းမာစေတတ်သောအလေးတွင်လမ်းလျှောက်ခြင်းကိုမမေ့ရော့အပ်ကြပေလမ်းလျှောက်ခြင်းသည်ပတ်စံကုန်ကြရန်လည်းမလိုလူတိုင်းလုံနိုင်သည့်လမ်းလျှောက်ခြင်းအကြောင်းအမေရိကန်စာရေးဆရာတီမိုသီဒရိုက်အားဥနောက်ယောဂါမှချမ်းသာရစေခဲ့သည်ဒရိုက်သည်ငယ်စဉ်ကစ၍အလွန်ဉာဏ်ကောင်းသူဖြစ်ရာဥနောက်ကိုမနှီးမနားအလုပ်ပေးသူဖြစ်သည်အသက်20မပြည့်မီရေးတက္ကသိုလ်တွင်ဆရာအလုပ်လုပ်ရင်6နှစ်စာပြ၍9နိုင်မြစာချက်သည့်အလုပ်ကိုအပြင်းလုပ်ခဲ့သည်ထိုအခါအုံနောက်ပြက်၍မျက်စိကွယ်သည့်အဖြစ်သို့ရောက်ခဲ့လေသည်ပညာလေးလောင်မှုကိုစွန့်လွတ်ရတော့မည်စဲစဲတွင်ဘာမှမလုပ်ဘဲမနေနိုင်သောဒရိုက်သည်လမ်းသာအတွင်တွင်ရှောက်လေသည်ထိုအခါလူကျမ်းမာယုံသာမကမျက်စိပင်ပြန်လင်းလာလေသည်ခြေလျင်အရရက်သို့လှဲ့လေရင်ရသောဗဟုသုတများကိုစာအုပ်စဉ်အဖြစ်ရေးသားထုတ်ဝေခဲ့သည်ဘာမင်ဂမ်မြို့နေစာအုပ်ရောင်းသူဝီလျံဟက်တန်သည်အသက်80အရွယ်တွင်စိုက်ကိုမိမိသားအားလွှဲပေးခဲ့ရာအလုံးမရှိဘဲအားနေသည့်အချိန်ကိုမိတို့ပြုရမည်မသိဘဲဖြစ်သွားတော်သည်ထို့အခါအင်္ဂလန်ပြည်အရရက်ကိုခြေလျင်လှည့်လေရာ35ရက်အတွင်းတွင်တက်တောင့်တက်တာနှင့်600တမိုင်မြနှံ့ခဲ့လေသည်ထို့နောက်ရာဇဝင်တအုပ်ရေးခဲ့လေသည်အသက်90ပြည့်သောနေ့တွင်10မိုင်မြလမ်းလျှောက်သေးသည်အလုတ်တစ်မျိုးပြီးတစ်မျိုးပြောင်းလဲလုပ်ခြင်းမှာအငီးဖြည့်ခြင်းပဲဖြစ်သည်မြည်သည့်အလုတ်မဆိုကြာရှည်လုပ်နေရလျင်ညင်းငွေ့လာသည်ဂီတပညာကျော်ရိုစင်နီသည်အပြင်းပြေအစားအသောက်များကိုကိုယ်တိုင်ချက်ပြုတ်စားတတ်သည်ပတ်ဝန်းကျင်၌စိတ်ဝင်စားဖွယ်တက်ရှိတက်မဲ့များပေါများလှသည်တရိတ်ဆန်များချစ်တတ်သူများသည်လက်သက်မွေးထားသောခွေးကြောင်များဖြင့်စိတ်ပျော်ရရတတ်သည်ပြည့်သည့်ပညာရှိကြီးဟေဗီဒီယာသည်ကြောင်အလွန်ချစ်၍အကောင်20မြောက်ကိုကိုယ်တိုင်ရူရကျွေးမွေးထားရုံမကမူးမတ်အရာရှိများကဲ့သို့ပိုးဝစ်လုံးဂရီပါဖဲကိုယုံများပင်ဆင်ပေးထားသည်အချို့သူများမှာခွေးချစ်တတ်ကြသည်ခွေးများသည်လူရိအဖော်ကောင်းအဆွေခင်မွန်ကောင်းဖြစ်ကြပေသည်ဂျာမန်စာရေးဆရာကြီးရီချတာကကလေးကိုမချစ်တတ်သူ့ကိုအပေါင်းအဖော်မပြုအပ်ဟုဆိုခဲ့သည်ရောမနိုင်ငံခေါင်းဆောင်ကြီးကေတိုသည်သူ၏ကလေးရေချိုးအဝတ်လဲသည်ကိုဆောင်ကြည့်ပြီးမှအိမ်မှထွက်လေရှိသည်လူဘဝစိတ်တော့ကများမှတတ်တာရလို့သူသည်ဝါသနာတစ်ခုခု၌စိတ်ဝင်စားထားတင်သည်အားလက်သည့်အချိန်သို့မဟုတ်နေရာယူလိုသည့်အချိန်တွင်မိမိတို့၏စိတ်ကိုဖြည့်ဖြော်တာယာစေနိုင်သည့်အလုပ်တစ်ခုခုရှိနေတင်သည်ထိုအလုပ်မျိုးသည်အချိန်အခါမရွေးမိမိ၏လန်နား၌ရှိသည့်အလုပ်မျိုးဖြစ်ရမည်အကြီးအကျယ်တခန္ဓနာပျော်ရွှင်မှုများကိုလိုက်ရှာနေရန်မလိုအပ်ပေမိမိစိတ်ပဲမှန်ရသည့်အလုတ်ကိစ္စများမှကင်းကွာမေ့လျော့စေသည့်အလုတ်ဝါသနာတို့သည်စိတ်ပျော်ရွှင်စေရုံမကအသုံးလဲဝင်တတ်သည်တစ်ခုခုကိုစိတ်ဝင်စားနေလျင်တနေ့ကုန်၍ပင်ကုန်ရမှမသိဘဲအချိန်လွန်မြောက်သွားသည်အားလက်သည့်အချိန်ပိုများတွင်မိမိနှစ်သက်ရာအလုတ်တစ်ခုခု၌စိတ်ဝင်စားနေခြင်းအလောက်ကောင်းသည်မှမရှိတော့ပေအပြင်းပြေလိုက်စားရင်မမျှော်လင့်မဲအောင်မြင်မှုများပင်ရတတ်သေးသည်ချာဝိုက်စတုန်းအမည်ရှိသောသူသည်တူရီယာများလှုပ်ရောက်နေရာမှလျှက်စစ်တအားကိုရှာဖွေတွေ့ရှိခဲ့လေသည်။တစုံတရာကိုသိကျင်သောစိတ်သည်မိမြပင်အတုံးမကြသည့်အရာကိုသိကျင်စုံစမ်းကြည့်စေကမူမကောင်းမှုအကုသို့များမှကင်းဝေးစေနိုင်သည်။တခုခုကုတ်လုံနေသူသည်အလုကအတုံးမကြစေကမူလေပတ်အတင်းပြောနေသူထက်သာသေးသည်။အားလက်ချိန်တွင်ညံထိုင်းမိုင်းစေတတ်သောအကျင့်များကိုပယ်၍စေယောလူပါအလုပေးခြင်းကြောင့်ဉာဏ်ပညာစည်းပွားများတိုးတက်လာစေနိုင်သည်
အားလက်ချိန်တွင်ဉာဏ်ပညာဗဟုသုတတိုးတက်အောင်စီးပွားတိုးအောင်ကြံစည်လုပ်ကိုင်မှုများကိုမပြုတ်နိုင်စေကမူစိတ်ရွှင်လန်းမှုကိုယ်ခန္ဓာကြံ့ခိုင်မှုကိုသာအရယူသင့်ကြပေသည်အားလက်ချိန်တွင်စိတ်နှင့်ကိုယ်ခန္ဓာကြံ့မာမှုကိုပြုလုပ်နိုင်လျင်ရည်ရွယ်ချက်အောင်မြင်မှုမှတဝက်ပြီးစီးပြီးဟုယူဆရပေမည်အားလက်ချိန်ကိုအသုံးမချတတ်ပြင်းရိပ်ဖင်းထွက်နေတတ်ခြင်းကြောင့်စိတ်လက်မကြည်မသာကိုမကျမ်းမှာပဲအလုလုရ၌ခရီးမတွင်ပဲရှိတတ်ကြသည်ထို့ကြောင့်အနားယူတတ်ဖို့သည်အလုလုတတ်ဖို့ကဲ့သို့ပင်အရေးကြီးသည်ဟုဆိုကြသည်အလုကိုပေတီတီအတင်းလုံနေခြင်းကြောင့်စိတ်ထိုင်းမိုင်းသွားလျင်အလုလုရမရောက်ပဲခရီးမတွင်ပဲရှိတတ်သည်လူအချို့တို့သည်ထွေရလေးပါတွေးတော့ပူပင်တတ်ကြခြင်းကြောင့်စိတ်ညိုးငယ်ပင်ပန်းကအလုပြက်အကင်ပြက်စိတ်မချမ်းမြေ့စရာများပေါ်လာတတ်ကြသည်ပူတတ်သည့်စိတ်ကိုအာမပေးပဲဖြည်းဖြောက်သည့်ဤကောင်းမှာကိုယ်စိတ်နှစ်ပါးကိုဖျက်လက်သွားစေသည့်အလုတ်တစ်ခုခုကိုကောက်လုတ်ခြင်းပင်ဖြစ်သည်အချို့သူတို့သည်စာဖတ်ပုံဆွဲတခြင်းဆိုခြင်းဖြင့်စိတ်ဖြည့်တတ်ကြသည်အချို့သူများသည်လက်ပန်းကျသွားမည့်အလုတ်တစ်ခုခုကိုလှုပ်တတ်ကြသည်ထင်ခွဲရေခတ်အဆရှိသောအလုတ်ကြမ်းများကိုခက်မြက်မြန်ထားလှုပ်လျင်ထွေနေသောစိတ်များကြည်သာတတ်လေသည်ကိုယ်ကာယကိုဖြစ်စေစိတ်ကိုဖြစ်စေတခုခုအလုပ်ပေးလိုက်ခြင်းဖြင့်ဝိတက်များပပျောက်နိုင်သည်အမေရိကန်ပြည်ငွေရေးကြေးရေးပါရဂူကြီးဘေးရက်ဆွာအုပ်သည်စိတ်ကြောင်းကြောင်းမှုများသည့်အခါကိုယ့်ကိုယ်ကိုတတ်သိသည့်နည်းများကိုတစ်မျိုးပြီးတစ်မျိုးစဉ်းစားလေသည်မိသည့်နည်းနှင့်တရားလျင်ကောင်းမည်နည်းဟုစဉ်းစားရပင်အကောင်းဆုံးနည်းကိုမတွေ့နိုင်ပဲဖြစ်လေသည်ဤကဲ့သို့စိတ်ကိုအလုပ်ပေးစဉ်းစားခိုင်းပြီးသောအခါမိမိ၏ဝိတက်များမေ့လျော့သွားတော့သည်အမေရိကန်ပြည်မဆာချူးဆက်နယ်ဘီယင်ကန်ဟောင်းဆော့လက်တန်စကော့သည်စိတ်ရှုပ်သည့်အခါလေထဲဆင်း၍အလုတ်ကျန်းလှုပ်ပြီးမောမောနှင့်အိပ်ပျော်တတ်သည်စိတ်ရှုပ်သည့်အခါတွင်လန်နာနီယာဆက်ဘင်းပြင်မော်တော်ကားစီးဆက်အကျိုးအပဲ့ပြင်ခြင်းစားသည့်အလုတ်များကိုကောက်ကငင်ကလုံနိုင်လျင်ပြေပြောက်လွယ်သည်ကက်သရင်ဖို့ခေါ်အမျိုးသမီးစာရေးဆရာမကြီးတဦးသည်ဝိတက်များလာသည့်အခါတွင်ထူးထောက်၍ကြမ်းများတိုက်ချွခြင်းဖြင့်စိတ်ကိုရှင်းလင်းသည်ဟုစာအုပ်တစ်ခုတွင်အတိအလင်းရေးထားသည်အေဒီတာတဦးသည်စိတ်ထွေသည့်အခါတွင်သူ့အိမ်အောက်ထဲထားသောမော်တော်ကားအပြက်များကိုဆက်များဖြုတ်ပြီးတဖန်ပြန်တက်စဉ်ကစိတ်ရောကိုယ်ပါအလုပ်ပေး၍စိတ်ဖြည့်သည်ဟုဆိုကြသည်ကိုယ်စိတ်နှစ်ပါးကိုတတ်တာပေးတတ်ခြင်းသည်စိတ်ဤတည်ကြည်ချမ်းမြေ့မှုကိုသာမကကိုယ်ကာယကျန်းမာမှုကိုလည်းပေးတတ်သည်လူအများပဲစိတ်ကိုအတ္တသာမပေးတတ်အမြဲစိတ်တွေစိတ်ရှုပ်နေတတ်ကြရာစိတ်တွေဝေထိုင်းမှန်း၍လူဤကျမ်းမာရေးကိုပါထိခိုက်လာတတ်သည်ထို့ကြောင့်လဲကျမ်းမာရေးပါတကူများကကိုယ်စိတ်နှစ်ပါးတတ်တာပေးနည်းများအမျိုးမျိုးထွင်၍နှီးပေးကြသည်ထို့သို့နှီးနီးတရအမျိုးမျိုးပေးကြရာအချက်အပိုင်ဆုံးဖြစ်သောနှီးတစ်ခုခုကရှိရပေမည်ကိုယ်စိတ်ဖြေလျှော့နည်းအမေရိကန်ပြည်စိတ်ဝေဒနာများကုသသောဆရာဝန်ကြီးဒေါက်တာဖိန်ကနေကောင်းများဤသို့ရေးသားထားပေသည်ကျွန်ုပ်တို့သည်အာအိမ်ပြည့်တင်ဖြက်လက်ပေါ်ပါစွာနေထိုင်ရန်အတွက်ပထမအရေးကြီးဆုံးအချက်မှာကိုယ်ကာယအကျိုးအခြေများကိုလျှော့ရမည်ထို့အချက်မှာကျန်းမာရေးအတွက်အရေးကြီးဆုံးဖြစ်သည်ကိုအထူးပြောပွဲမလိုပြီးအောက်ပါနည်းများကိုတေချာစွာလိုက်နာလျင်အရွယ်ရောက်လျင်အရွယ်ရောက်သူတိုင်းပင်နှစ်လခွဲအချိန်တွင်၌ပင်ကိုယ်ကာယအကျိုးအခြေများရော့တက်သွားကြလိမ့်မည်အိယာကန်ထဲတွင်တယောက်ထဲညီသက်စွာရှိနေရမည်ခေါင်းငယ်လေးလုံးနှင့်ပေါ့ပါသောဆောင်နှွေးများရှိရမည်တင်းကျပ်သောအဝတ်များကိုချွတ်၍အသက်ရှူချောင်မြည်အဝတ်များသာဝတ်ထားရမည်ထို့နောက်ခေါင်းများကိုဤသို့စီစဉ်ရမည်ဥကောင်းအုပ်တွင်ခေါင်းတစ်လုံးထားကထိုခေါင်းဤအချို့နှစ်ဖက်ကိုပခုံးပေါ်၌ရအောင်ဆွဲတင်ထားရမည်ထိုအခါခေါင်းသည်လေပင်အောက်ရောက်နေ၍ဥကောင်းကအနောက်နားရောက်နေလိမ့်မည်လေပင်နှင့်ဥကောင်းတတ်တာစွာရှိရန်ပထမအရေးကြီးသည်ဒူးနှစ်ဖက်အားအပေါ်ဘက်မှအပြင်ဘက်သို့မဆန့်လွန်းမကွေးလွန်းနေအောင်ခေါင်းတစ်လုံးဖြင့်ခုထားပါဤသို့ပြုလုပ်ခြင်းဖြင့်ပေါင်ကြော့သားများညော့သွားလိမ့်မည်ခေါင်းခုထားသဖြင့်ဒူးစစ်များတင်းမနေဘဲတတ်တာစွာရှိလိမ့်မည်ဒူးများမှကွေး၍ခြေထောက်များကိုအပြင်တလုံးသားဘက်သို့လှည့်ကာဆန့်ထားရမည်ခြေထောက်များတစ်ခုပေါ်တစ်ခုမတင်ရတင်ထားလျင်ခြေထောက်အလေးသည်
အေးရပေါ်နိုင်မကြပဲအခြား6လောက်တစ်ဖက်ပေါ်၌ကြလိမ့်မည်။ကြံကောင်းအုံးနှလုံးကိုဘေးတစ်ဖက်တစ်ချက်၌ထား၍လက်မောင်းများကိုတင်ထားပါ။တရောင်စေးများကိုတင့်ကိုနှင့်ရှစ်လက်မများခွာထားပြီးလျင်လက်မောင်းကိုကွေး၍လက်ခောက်များကိုကိုနှစ်ကတ်ထားပါ။ထိုကောင်းနှလုံးကိုနေရာတကျထားတတ်လျင်တင့်ဤလက်များသည်အရင်မှတက်တာစွာတွဲကြတက်ကဲ့သို့ရှိလိမ့်မည်။ဤသို့လဲလျောင်းနေပြီးသောအခါတင်သည့်အညောင်းဖြစ်ရန်အစဉ်သည့်ဖြစ်နေလိမ့်မည်။ထိုအနေထားမှာအသက်သာဆုံးဖြစ်၍ပြောင်းရွှေ့ရန်မလိုတော့ပြီ။ရှေးဦးစွာနှခမ်းကိုစိစိပိတ်ထားပါ။ပါးစပ်နှင့်အသက်ရှူလျင်အာ၆နှခမ်းများ၆လာတတ်သည်။မေးရိုးကိုလျှော့ထားပါ။အချို့သူများသည်လျှော့ဆိုလျင်မေးရိုးကိုတင်း၍ထားတတ်ကြသည်။ပါးစပ်မှာစိတ်ယုံပိတ်ထား၍အားဆက်ရသည်ဟူသည်၍ကိုလျှော့ချရန်ဖြစ်သည်။ထို့နောက်မျက်လုံးကိုပိတ်ပါတအားမပိတ်ပါနဲ့မျက်ခန်းချင်းထိယုံသာပိတ်ထားပါဤသို့မေးရိုးကိုလည်းလျှော့ချနှာခမ်းကိုဆိတ်၍မျက်လုံးများမှိန်ယုံပိတ်ထားကအိယာတဲ့လဲလျောင်းနေလျက်ရှိလိမ့်ပြီပြီးလျင်ဝင်သက်ရှူတိုင်းတင်းဤလက်မောင်းများကိုလျှော့လျှော့လျှော့ချလိုက်စမ်းဟုပြောပြပါတင်းဤအကြောများလျှော့လာသောအခါဝင်သက်ထက်ထွက်သက်အချိန်ကပို၍ကြာလာလိမ့်မည်ထိုအခါတင်သည်လျှော့လျှော့ပိုလျှော့အောင်ဟုပြောရန်အချိန်ပိုရလာလိမ့်မည်လောက်ကစားတွင်အနှဲငယ်ခင်းရင်တီကိုတွေးရလိမ့်မည်ဤအလုံမျိုးမှာမလုတ်ဖူးသည့်အလုံမဟုတ်ပဲလုံနေကြအလုံကိုညံနှစ်ကူ၍နီးလန်းကြစွာလုံနေခြင်းပဲဖြစ်သည်ထိုသို့ပြုလုပ်ခြင်းမှာအကျိုးဤသို့ရှိလာမည်ကြွက်သားများရော့ကြ၍အာသစ်တိုးလာလိမ့်မည်အချို့သူများသည်စေယောကိုပါတတ်တာပေးတတ်သည်ဟုဆိုကမျက်ခုံများနှစ်ဖူးများတွန့်တောင်းတောင်ကြီးထိုင်ကြမတည့်ရကြသည်ကိုတွေ့ရသည်ကိုကိုကိုဖြေပျော်သည့်အနေနှင့်တညလုံးဖဲတိုင်ရသည်ဟုလူတစ်ယောက်ကကျွန်ုပ်အားပြောပူသည်စိတ်ရှုပ်စရာများကိုမေးရအောင်ဖဲရိုက်ခြင်းဖြစ်ရာထိုသူသည်စိတ်ဖြည်သည်ဟုသောအထိပ္ပယ်ကိုလုံးဝနားမလည်ကြည်စိတ်ကိုအတင်းလွှဲပစ်ခြင်းသည်စိတ်ဖြည်ခြင်းမဟုတ်ပေကိုစိတ်နှစ်ပါးတက်တာပေးခြင်းသည်သာစိတ်ဖြည့်ခြင်းဖြစ်သည်ကျွန်ုပ်၏အကျော်ရှင်ယောနီးကိုပြုလုပ်ပြီးမကြာခဏလျင်ထိုကဲ့သို့သောသူများသည်မိမိတို့ကိုမိမိဤမြလောက်တင်းနေသည်ကိုပင်မသိကြကြယခုမှကာယဒုက္ခတစ်မျိုးတို့သည်ဟုပြောကြသည်အချို့သူများသည်လက်များတွင်တဖြည်းဖြည်းနှင့်သွေးများခါတိုင်းထက်ပိုလျှောက်တက်ကဲ့သို့ရှိသည်ဤနည်းများကြောင့်သွေးကြောများလမ်းပွင့်ကသွားဟန်တူသည်ဟုပြောကြသည်ကျွန်ုပ်ကမပြောတတ်ပါထိုလေးကျင့်ကံများပြုလုပ်သည့်ဖြင့်ဝဲနာများပျောက်ကင်းသည့်သူတို့ကတွေ့ဘူးပါသည်ဆက်ပြင်းပြင်းဖြစ်လာသည်မှာအဆသာဖြစ်၍နောက်ထပ်မဖြစ်တော့သည်ကိုတွေ့ရသည်ဤသို့လက်မောင်းများကိုလျှော့ပြီးနှစ်ပတ်ကြာလျင်တိတိသာသာထူးခြားလာသည်ကိုတွေ့ရလိမ့်မည်ထို့နောက်အသက်ရှူသောကြွက်သားများကိုလျှော့ရန်အချိန်ရောက်လေပြီအထက်ပါနီးအတိုင်းပင်အိယာပေါ်၌လှဲနေပြီးလျင်လက်မောင်းများကိုလျှော့ချပါတာယာညံ့ညောလာသည့်ကာယဒုက္ခစည်းစိမ်ကိုရလာသည်နှင့်တပြိုင်နက်ရင်ဘတ်ကြော်သားများကိုလျှော့လျှော့လျှော့ပေးဟုပြောပေးပါထိုရဲသားတစ်ပတ်ကုန်လျင်ပခုံးကြော်သားများကိုဤနည်းအတိုင်းလျှော့ပေးလျင်အိတ်မပြော်သည်ဟု၍မရှိသည်ကိုတွေ့ရလိမ့်မည်အိတ်ပြော်သည့်အခါ၌လည်းနှိမ့်ချစွာအိတ်ပြော်၍အာအိမ်ပြည်တင်းလိမ့်မည်ဤသို့လှုပ်ဆရှိသွားလျင်ဆက်လှုပ်သွားလို့ပေးလိမ့်မည်စရုဒ္ဓအပတ်သို့ရောက်လျင်ကြောဘတ်ကြော်သားများကိုလျှော့ပေးပြီးစက္ကမနိမြချက်တော့များကိုလျှော့ပေးပါစတ္ထမအပတ်တွင်လေကုတ်သားများကိုလျှော့၍တတ္ထမအပတ်တွင်ဥကောင်းသားများကိုလျှော့လျင်ကောင်းကိုက်ဝေဒနာများအလိုလိုပြောက်လိမ့်မည်နဝမအပတ်တွင်မျက်လုံးကြောများနှင့်ဆိုင်ရာအသားများကိုလျှော့ပေးပါတတ္ထမအပတ်တွင်စကားပြောသည့်အခါလှုပ်ရှားသည့်အသားအကြောများကိုလျှော့ပေးပါရက်သက်တစ်ပတ်ဆယ်ပတ်ကုန်လျင်အစကစ၍ပြန်လှုပ်ရန်သာရှိတော်သည်အကျော်ချင်များကိုလျှော့ချ၍ကိုစိတ်နှစ်ပါးကိုတတ်တာအောင်ပြုတ်တက်သွားလျင်ထိုနီးများကိုပုံမအကျိုးပေးစီမည်အခြားနီးများကိုတုံးတက်ရန်လိုပေးသည်သည်တွင်တင်ဆုံးမရန်ခက်ခဲလာသည့်ပေတိပေကကလေးတယောက်ကိုသူ၏စိတ်တစ်စုံတစ်ခုဝါသနာဆွဲလန်းရာတစ်ခုကိုတွယ်ဝိုက်သောနီးဖြင့်ဖန်တီးပေးခြင်းဖြင့်ဆုံးမရလွယ်ကူလာသည်ကိုတွေ့ရသည်ဤသို့ဝါသနာပါရာတစ်ခုခုစိတ်ပြောင်းပေးခြင်းမှာကောင်းကျိုးဆိုးကျိုးနှစ်မျိုးပေးနိုင်သည်စိတ်ကိုတခုခုအမြဲလှုပ်ပေးထားခြင်းသည်အလှုပ်ပေးမှကအစိတ်တစ်ဖွဲဖြစ်တတ်သည်
စိတ်ကိုအလုပ်ပေးခြင်းဖြင့်အကျိုးကျေးဇူးရရှိနိုင်သည်ဤနေရာ၌ဤသည့်ဖို့ရန်လိုသည်ဤဆိုရာ၌ပထမအရေးကြီးဆုံးလိုက်နိုင်ရမည်ဤမှာစူပီးခဲ့ပြီးသောကိုယ်စိတ်တတ်တာပင်ဤဖြစ်သည်ထိုဤကိုအားလက်ချိန်တွင်လေ့ကျင့်ပေးရမည်ထိုလေ့ကျင့်ခြင်းကိုအလုပ်တစ်ခုသဘောသဘောထားကအလုပ်အားသည့်အချိန်တွင်ဂရုစိုက်လေ့ကျင့်ပေးသင့်သည်နှစ်ပတ်မြောက်ကျင့်ပေးလျင်အလုပ်လုပ်ကံရာတွင်ပို၍တွင်ကျလာသည်ကိုတွေ့ရလိမ့်မည်ဤအကျင့်ကိုငွေစုဆောင်တက်ခဲ့သို့စိတ်ရှိလက်ရှိမှန်မှန်လုပ်ပေးပါကကာယဒုက္ခစိတ်ဒုက္ခနှစ်ပါးစုဆောင်ပြီးအမျက်ထွက်လာပေလိမ့်မည်လူအများပင်အလုပ်လုပ်ရာ၌ခွန်အားကိုလိုသည့်ထက်ပိုဖြုံးညသည်ကိုတွေ့ရသည်ဆိုခဲ့ပြီးသောလေ့ကျင့်ခန်းများကိုလေ့ကျင့်ပေးလျင်မိမိလုပ်သည့်အလုပ်တွင်စိတ်အာရုံမပြားဘဲတတ်တာစွာပြီးနိုင်လိမ့်မည်ကျွန်ုပ်တွေ့ဘူးသောအင်ရှင်မတဦး၏အဖြစ်အပျက်ကိုဥပမာပေးလိုသည်ထိုမိမသည်ကျောင်းဆရာမှလှုပ်လာခဲ့သူဖြစ်၍အတန်းတည်းစာပြရင်းဖြင့်အချိန်ကုန်ခဲ့ရာထမင်းဟင်းချက်ပကံစည်းအိုးတိုက်အင်ရှင်ဈေးသွာစသည့်အလုပ်များကိုလုပ်နေမကြခဲ့ပြီအိမ်အောင်ကြပြီးသောအခါလုပ်နေမကြသောအိမ်အောင်ရှင်မအလုပ်များအမကိတ်ပဲဖြစ်နေသည်ထမင်းဟင်းချက်ရ၌နေရာမှကြပါမလားဟုတထိတ်ထိတ်ဖြစ်နေသည်ဈေးဝယ်ရသည်ကိုစိတ်မရှိအခက်ဖြစ်နေသည်နေ့စဉ်လုပ်နေရသည့်အလုပ်တောင်ဝင်ကြီးငယ်များထဲမှလောကသည့်ဘဝသည့်ထွန်းကားလာနိုင်မည်ဟုသူစိတ်ထဲနည်းနည်းမှမထင်ခဲ့ကြီးနေ့စဉ်နဲ့မြထိုအလုပ်များကိုယွန်ရှာမွန်းတီးစိတ်သာများခဲ့သဖြင့်စိတ်ချုံချုံကြနေတော့သည်ထိုအိမ်ရှင်မအားအလုပ်ပေး၍ကုရသည်မိသည့်အလုပ်ပေး၍ကုရနီဟု၍သူမုံတီးသောအိမ်တော်မှုအလုပ်ပင်ဖြစ်သည်ရှေးဥစွာကိုစိတ်တတ်တာပေးသောဤဖြင့်ပြုလုပ်စေပြီးနောက်ထမင်းဟင်းချက်အတက်အဟာရတက်စာနှင့်ဆိုင်သောပညာတို့အပြင်အိမ်နွေးမှုပညာအိမ်အလားပြင်ဆင်မှုစသည်တို့ကိုသင်ကြားစေလေသည်ဤနည်းအတိုင်းပင်ညီငွေဝယ်ကောင်းလာသည့်အယောင်စင်းမရှိသောအိမ်ရှင်မအလုပ်ကိုတသွေးတမွေးအယောင်ချဲ့၍မြင်စေလေသည်ထိုအခါမှဆီယမလှူလာခဲ့သောအင်ရှင်မသည်ရှေးကားကဲ့သို့ညီငွေချင်းမဖြစ်တော့ဘဲစိတ်ဝင်စားကအလိုလိုပျော်၍ပင်ပန်းရမှမသိလုတ်ကင်နိုင်တော့သည်ထို့နောက်ကျွန်ုပ်၏အမှတ်နှင့်ဤကိုပြပါမည်ဤဤကစိတ်အေးအေးထားကိုတက်နိုင်တဲ့၍ကိုသာလှုပ်ဖြစ်သည်ဥပမာတင်းဤစပွဲပေါ်တွင်ပြန်စာရေးရမည်စာများတပုံကြီးရှိမည်တနည်းတစ်ဆောင်ကြပြန်စာရေးရမည်ဟုသာစိတ်ဆုံးပြတ်ပါနေ့စဉ်အချိန်ယူ၍စာတစ်စောင်ကျရေးပြအောင်ရေးလျင်ခုနှစ်ရက်တစ်ပတ်အတွင်းစာရေးရသည်ပင်စိတ်ပျော်၍အချိန်ရတိုင်းစာကိုကြည့်ရေးနေမိလိမ့်မည်အလုံးမှလှုပ်ဆရှိလေလှုပ်ချင်လေဖြစ်သည်ငတ်နေသောလူတစ်ယောက်အားကြေလွယ်သည့်အစာကိုတဖြည်းဖြည်းစ၍ကျွေးရသကဲ့သို့အလုံးနှင့်ဝေးနေသောတင်းဤအချိန်များကိုအလုံးနည်းနည်းကစ၍ပေးရမည်အမှတ်3နီးရောက်လေပြီတင်းစိတ်ဝင်စားသောအလုံးတို့မဟုတ်လုံနေကြအလုပ်တစ်ခုကိုလုပ်ပါမိမိပျော်ပိုက်သည့်အလုပ်ကိုလုပ်နေတော့သူသည်လေးချွန်းကတချင်းကြီးကနဲ့လုပ်နေလိမ့်မည်အလုပ်ပင်ပျော်စရာတစ်ခုဖြစ်၍စိတ်ရွှင်လန်းကကိုယ်စိတ်သွေးသားများကြည်လင်လာလိမ့်မည်ဝါသနာပါသည့်အလုပ်ကိုလုပ်ရယုံနှင့်စီးပွားရေးကျန်းမာရေးတို့နှင့်ပြည့်စုံကဂုံတည်တိုး၍လူချင်းမွန်စရာဖြစ်လိမ့်မည်အလုပ်ဟုသည်ကြီးလေစေကမူပျော်ပျော်နှင့်လှုပ်ကန်ပြီးစီနိုင်သည်အလုတ်ကိုတနေ့တနေ့မလုတ်လျင်မပြီးသည့်ညင်းငွေပဲရာကိစ္စကြီးဟုသဘောမထားပဲနန်းနဲ့ထလာလျင်ဒီကနေ့ဘာများအထူးအဆန်းတွေ့ရမယ်မသိဘူးဟုတစုံတစ်ခုမျှော်လင့်သည့်စိတ်ရှိရမည်လုံသမျှတို့တွင်ရဲစရာစိတ်ဝင်စားစရာတို့မြင်တတ်တွေ့တတ်အောင်ကြိုးစားရမည်မိမိလုံသမျှကိုအပျော်လုံးတစ်ခဲသို့စိတ်ထားနိုင်တော်လဲအပျော်နှင့်အလုံမှာကြွာချသည်အပျော်လုံးသည့်အလုံမှာပြင်းလာသည့်နှင့်ချထား၍ရသည်မလုတ်ချင်၍နေလျင်လုတ်ချင်မှလုံနိုင်သည်ထို့ကြောင့်ပင်အပျော်အလုတ်ရှိမှသာကိုယ်စိတ်နှစ်ပါးတတ်တာရာရနိုင်မည်အပျော်အလုတ်များတွင်လမ်းလျှောက်ခြင်းသည်အကောင်းဆုံးဖြစ်သည်လမ်းလျှောက်ခြင်းဖြင့်စိတ်ရှုပ်စရာများကိုမေ့ပြစ်နိုင်သည်ကိုယ်လက်များကိုစန့်တန်းပြစ်လျှော့ကာခတ်သွက်သွက်လမ်းလျှောက်လိုက်လျင်စိတ်ကြည်လင်ရှင်ပြလာလိမ့်မည်အပျော်အလုတ်များသည်တစ်ခုလုတ်ရာမှတစ်ခုဆက်ရသွားနိုင်သည်အချို့သူများပုံဆွဲကြသည်စေးရေးကြသည်အဖိုးကြီးတယောက်သည်အသက်80ကျော်မှရေစေးများဖြင့်ရေဆွဲကသူ၏ပကြီကားများကိုနားလေသူများကဝယ်ယူ၍ပြပွဲများတွင်ပြကြသည်တချို့မှာဓာတ်ပုံရိုက်ဝါသနာလိုက်စားကြသည်
ထိုအလုပ်မှလည်းကောင်းကျိုးပေးစေတတ်သည်ကျွန်ုပ်တို့ကဘာကြီး၌တိုးတက်နေသည့်အလုပ်ကိုင်များသည်ပျော်စရာကစားရင်းအစပြုလာခြင်းဖြစ်တန်ရသည်နှစ်ပေါင်းထောင်သောများစွာကအီဂျစ်ပြည်တွင်တငယ်မာကလေးတို့သည်တောဘေးရိုင်းကလေးများကိုကောက်ယူလက်သက်မွေးထားရမှဘဲကြံ့မွေးသည့်အလုပ်ကိုင်ကြီးများဖြစ်ပေါ်လာဟန်တူသည်အကယ်၍တင်ပါလုပ်ချင်သည်ကိုတွေးမိရလျင်တခုခုဘာဖြစ်ဖြစ်ကောက်တာလုပ်လိုက်ပါတခုခုလုပ်ချင်သည်ဘာမှမလုပ်ဘဲနေခြင်းထက်ကောင်းလေသေးသည်ပထမအလုပ်သည်တင်နှင့်ကြိုက်ချင်မှကြိုက်မည်သို့သောတင်နှင့်ဟန်ကြားမည်အလုပ်မတွေ့မချင်းလုံမြဲလုပ်နေပါတင်လုပ်ချင်သည့်အလုပ်ကိုဆုံးဖြတ်ပြီးလျင်ထိုအလုပ်ကိုလုပ်နေရသကဲ့သို့စိတ်နိုင်ထားရမည်မိမိရည်ရွယ်ချက်တစ်ခုကလွဲ၍အခြားကိစ္စများကိုနေရာမပေးဘဲထားရမည်တင်ဤကိုစိတ်ကြံ့ခိုင်ရဲ့အတွက်ကောင်းကောင်းအိပ်ရမည်တို့ဖြစ်လျင်ညှင့်အပျော်ပါးများကိုဖြတ်ရတော်မည်ဟောလိဝုဒ်ရုပ်ရှင်ဒါရိုက်တာဒေးဗစ်ဆယ်စနစ်သည်ဇာတ်ကားများကိုဖြတ်ရတွင်ဇာတ်ကားတစ်ကားလုံးကောင်းမွန်ပြည့်ပြည့်ရေးကိုမဖြည့်တင်းသည့်အခန်းမှန်တရွေကိုရဲရဲဆက်ဆက်ဖြတ်သဖြင့်နာမည်ကြီးဒါရိုက်တာကျော်ဖြစ်သည်သူသည်ဓာတ်ပုံအရိုက်ကောင်းလှသောအခန်းများအမူအရာအလွန်ကောင်းသောအခန်းများကိုပင်မညာမတာဖျက်ချတတ်သည်ဤနည်းအတိုင်းမင်းလူတို့၏စိတ်တကူးကိုစုယုံနိုင်သည်လူတယောက်သည်အရက်တောက်ခြင်းဆက်လိတ်တောက်ခြင်းအချိန်ဖြုန်းခြင်းစသည့်အကျင့်များကိုမိမြပင်ဆွဲလန်းစေကမူရုပ်ရှင်ဒါရိုက်တာကြီးကဲ့သို့မညာမတာဖျက်ပြစ်နိုင်နေစိတ်တကူးကြီးသည်ဟုပြောကြသည်မမပကြမ်းရှိသူများကိုစိတ်တကူးတုံးရန်အကြံပေးကြသည်စိတ်တကူးမိကဲ့သို့မွေးမြူရန်စားအုပ်အများရေးသားကြသည်ကျွန်ုပ်ကစိတ်တကူးဟူ၍မရှိဟုပြောလျင်တင်းတို့စိတ်ပြတ်သွားမည်လောတင်းတို့သည်တင်းတို့လုံနေကြအကျင့်တစ်ခုကိုမလုပ်ဘဲစိတ်တင်းထားလျင်စိတ်ကျဉ်ကျက်နေသည်မှာအံ့ဩဖွယ်ရာမရှိပေထိုအကျင့်များသည်တင်းတို့၏အပြောအဆိုအတွေးအဆကိုယ်ခန္ဓာတစ်ခုလုံး၏လှုပ်ရှားမှုနှင့်ဆက်စပ်လျက်ရှိလေသည်အကျင့်ချင်းတိုက်ခိုက်မှုကြောင့်တင်းတို့စိတ်ကျဉ်ကျက်၍မနေတတ်မထိုင်နှက်ဖြစ်ကြခြင်းဖြစ်သည်မကောင်းသည့်အကျင့်ကိုကောင်းသည့်အကျင့်နှင့်ဖျောက်ရသည်အကယ်၍သင်၌အကျင့်ကောင်းမရှိလျင်မကောင်းသည့်အကျင့်များကိုဖျောက်ဖျက်ခြင်းစိတ်ရှိမည်မဟုတ်မကောင်းသည့်အကျင့်ပင်မိမိ၌ရှိသည်ဟုပင်သိတတ်မည်မဟုတ်ကြည်သင်ကိုယ်သင်အလုပ်ပေးရ၌အောက်ပါအချက်များကိုအတိုချုပ်မှတ်သားထားရမည်၁တေကျွမ်းကျင်သည့်အလုပ်စိတ်ပါသည့်အလုပ်များကိုစိတ်ရင်းလှုပ်ထားပါ၂သင်ကျွမ်းကျင်သည့်အလုပ်တင်ဝါသနာပါသောအလုံများကိုမိသည့်အလုံမျိုး၌အများဆုံးအသုံးချမည်ကိုစဉ်းစားထားပါ3တင်စဉ်းစားထား၍ရသောအလုံသည်တင်စိတ်ကိုကျေနပ်စေမည်အလုံမျိုးဖြစ်လျင်စိတ်ဆုံးဖြတ်ရွေးချယ်လိုက်ပါ4စိတ်ဆုံးဖြတ်ပြီးသည့်နှင့်တပြိုင်နက်ထိုအလုံကိုဆ၍လုပ်ပါအလုံကိုတင်ကြားလေ့လာရအောင်မည်ဆိုလျင်တင်ကြားလေ့လာရန်ပထမအရေးကြီးဆုံးသောခြေလှမ်းဖြစ်သည်5တင်ရွေးချယ်သောအလုံနှင့်မသက်ဆိုင်၍အနှောက်အယှက်ဖြစ်မိအနည်းအထိုင်းအလေးအထများကိုပစ်ပယ်လိုက်ပါဤသို့တင်သည်ကိုယ်ကကြမှာကိုယ်ဖန်တီးကမိမိ၏လမ်းစဉ်ကိုဖြောင်ဖြောက်လိုက်သည်နှင့်တပြိုင်နက်စိတ်ပျော်ရွှင်လွတ်လပ်သွားလိမ့်မည်ထိုအခါမျိုး၌လွန်ခဲ့သည့်10နှစ်လောက်ကမှမလုံမိလေခြင်းဟုအောက်မေ့မိလိမ့်မည်တောနေသူနှင့်မြို့နေသူများကွာခြားပုံအထုထိတ်တို့ရောက်တော်သူများသည်မြို့ကြီးပြကြီး၌မွေးဖွားကြီးပင်းကြသူကြီးများတတ်တမဟုတ်ကြပေ။အားလုံးခြုံကြည့်မည်ဆိုလျင်မြို့ကြီးပြကြီး၏အနေထိုင်လေးထာများသည်တိမ်ငယ်တော်သူများသာပောက်ပွားစေလိုဖို့ပို့၍အကြောင်းရှိသည်။မြို့ကြီးပြကြီးများတွင်အပြေးအလွာအလုတ်ကန်ကိစ္စများနှင့်အယူအမှုပျော်ပါးများသည်အဆက်မပြတ်ရစ်ပတ်လှည့်လည်နေသဖြင့်စိတ်ကိုအနှောက်အယှက်ဖြစ်စေကာစိတ်ဓာတ်ရင့်မာမှုကိုတားဆီးလျက်ရှိသည်။အဆက်မပြတ်ဖြစ်ပေါ်နေသောအလုတ်ကိစ္စများအပျော်အပါးများမှလည်းအသည့်တစ်ခုပေါ်လာတိုင်းတစ်ခုမှဖြတ်ပြီးဖြစ်သည်ဖြစ်အရာမတင်အကျိုးမရှိဖြစ်သည်တောရွာမြို့ငယ်၌ကြီးလာရသောတကယ်သည်သူ့အချင်းရွယ်နှင့်သူ့တဘာဝအတိုင်းကြီးရသည်မြို့၌နေသောတကယ်မှာအပြေးလွှားကြီးရသည်မြို့သားလူငယ်မှာအမြဲအတိုက်အခံအခက်အခဲများတွေ့နေရသည်ဖြစ်ပါးနက်လိမ္မာ၍မိမိလှုပ်သမျှကိစ္စများ၌ပရေနေရရှိုံကပို၍စိတ်ရင်တန်ခြင်းမရှိသေး
မြို့အနေထိုင်လေးထားများသည်အုံနောက်အလုံးနှင့်တက်ဖက်တလန်းဖြစ်သည်အမဲစုပူလှူရှားနေသည်ဖြင့်တမာတိမရနိုင်ကြီးတနေ့တနေ့သတင်းစာဖတ်အလုတ်ကိစ္စလုပ်ရရုပ်ရှင်ပွဲစသည်ကိုကြည့်၍ပြီးလျင်တနေ့အဖို့အလုတ်ပြီးလေတော့သည်မြို့ကြီးသားများ၌မိတ်ဆွေနေသည်မြို့သားများသည်မိမိတို့ဆိုင်ရာအလုတ်များ၌လူလေလူပါများဖြစ်ကြသည်ကိုကျွန်ုပ်ယုံမှားခြင်းမရှိပါသို့သောမိမိတို့ဆိုင်ရာထိုအလုတ်နယ်ပယ်တွင်ကလေးတဲ၌ကြောက်ဆောင်ကြတဲ့ဝင်နေသောခရုကဲ့သို့အပြင်လောကအကြောင်းကိုဘာမှမသိကြသည်ဟုဒေါက်တာကုသရီကပြောခဲ့သည်အင်္ဂလန်ပြည်၌အထူးအထိပ်ရောက်ကြသူများသည်အများအားဖြင့်တောနိုင်မွေးတောနိုင်ကြီးကြသူများဖြစ်သည်ထို့သောဖြစ်ရခြင်းကိုလွယ်လွယ်နှင့်နားလည်နိုင်သည်မြို့ကြီးများ၌လူငယ်တအူးသည်အများထဲ၌တယောက်သာဖြစ်သည်အိမ်သားနေခြင်းမလျင်မိမိကိုမသိကြမိမိကလည်းမိသူကိုမျှမသိကြ၏မိမိမြင်နေကြကိုပင်အမြင်မြင်နေရသည်ထို့ကြောင့်မိမိနေရထိုင်ရပျော်ရွှင်၍အတော်အတန်ပြည့်စုံလျင်ဘာမျှတိုးတက်ရန်မကြိုးစားတော့ကြ၏မြို့ငယ်တောရ၌မွေးဖားသောသူငယ်အဖို့မှဤကဲ့သို့မဟုတ်ကြွားချတော်သည်မြို့သားများကဲ့သို့အများထဲတွင်ပါဝင်နေသောတယောက်မဟုတ်ဘဲပုပ်ကိုတဦးလူသူတစ်လုံးဖြစ်သည်ထို့ကြောင့်မိမိတာဝန်ကိုပို၍တည်တတ်သည်မျိုးကြီးသားအဖို့မျိုးဤထုံးစံအလေးများအရအလိုလိုပြီးစီးသည့်အလုပ်ကိစ္စများကိုတော်သားများမှကိုယ်တိုင်လုပ်ရသည်စိတ်အာရုံနှင့်မများသဖြင့်တမာတိပြပြရန်လည်းအကြောင်းမရှိသေးအေးအေးဆေးဆေးနှင့်ကြီးပြင်းရသည်မိတ်ဆွေတငယ်ချင်းများ၌ဖွဲ့ရ၌လည်းအသက်ထဆုံးမြဲမီသူများနှင့်သာပေါင်းတင်ကြသည်မိတ်ဆွေကောင်းတဦးရှိခြင်းသည်အမှတ်မဲ့နေတတ်သောအသည့်တစ်ကြိမ်ထက်လူငယ်တဦးဖို့ပို၍အဖိုးတန်သည်တော်သားလူငယ်တဦး၌မြို့သားကဲ့သို့တည်မြင်ပွဲရာမများတော့လဲမြင်သည်၍ကြားသည်၍ကိုကောင်းစွာလေးလာမှတ်သားနိုင်သည်မြို့မှာကဲ့သို့အပြေးလွှားတင်ရမှတ်ရသဖြင့်စိတ်ထဲရောထွေးသွားရန်မရှိသေးတောရွာမြို့ငယ်များတွင်တဦးကိုတဦးမသိသူမရှိအားလုံးအသိကြီးဖြစ်ကြသည်တဦးဦးမကောင်းမှုပြုလျင်အားလုံးသိကြကြားကြသည်တဦး၏အကြောင်းတဦးအတွင်းအပြင်သိခြင်းကြောင့်ပုံမရင်းနှီးသောမိတ်ဆွေများဖြစ်ကြရသည်မြို့ကြီးပြကြီး၌ကတဦးအချောင်းကိုတဦးမသိသစိမ်းများဖြစ်သဖြင့်မိတ်ဆွေကောင်းတွေ့ရန်ခဲရင်လေသည်တဦးနှင့်တဦးခင်မင်ရင်းနှီးမှုလည်းနေပါသည်တောသားလူငယ်တဦးသည်မြို့သားကဲ့သို့အပားမဝအရွယ်ရောက်ရန်ဖြစ်နေတော်လဲအရွယ်ရောက်အပားဝလာသောအခါမြို့သားထက်သာလေသည်ငယ်စဉ်ကစ၍မြို့သားကဲ့သို့အဆအဆအစဉ်သင့်မနေခဲ့ရမိမိကိုယ်တိုင်လှုပ်လာရသဖြင့်မြို့သားထက်ကိုကိုကိုအားကိုးတတ်သည်ကိုညံကိုပို၍သုံးတတ်သည်မြို့သူရောက်လာသောအခါအံ့ဩရှုမောကဘဝတေရတကဲ့သို့အကြံဉာဏ်သိများစိတ်ကူးတော်သည်မဆုံးမနစ်သောလုံလပြည့်စူးစားသဖြင့်အထုအထိတ်သို့ရောက်ကြရသည်ထို့ကြောင့်ပင်တောသားသည်စူးစားရာတွင်ကိုကိုကိုယုံကမြို့သားထက်ပို၍အောင်မြင်မှုရကြသည်တိုင်းပြည်များ၌မိမိတို့၏ခေတ်ကိုပြုပြင်ပြောင်းလဲခဲ့ကြသူများနောက်ခေတ်သားများအတွက်ပညာပေးခဲ့သူများသည်တောရဲ့ကြေးရွာ၌အေးအေးဆေးဆေးနေခဲ့ကြသူများဖြစ်ကြသည်အင်္ဂလန်ပြည်ရာစု၁၀စုနှစ်လောက်တွင်တပ်ဦးဆံပိုင်ဘုရင်စနစ်ကိုတော်လှန်ခဲ့သောခေါင်းဆောင်ကြီးအော်လစ်ဘာဂရွန်ဝဲသည်အသက်၄၀အထိလေယာဉ်လုကင်ခဲ့သူဖြစ်သည်အမေရိကန်ပြည်ထောင်စုအားအင်္ဂလိပ်တို့၏လက်အောက်မှလူမြောက်အောင်ကြံဆောင်ခဲ့သောဂျော့ဝါရှင်တန်သည်လူသူမနေသည့်တောရဲ့ဒေသနယ်မြေများတွင်တိုက်ထွာသတ်မှတ်နေခဲ့သည်ဤသို့တကိုယ်ကြီးနေခြင်းကြောင့်ပညာမတိုးပွားဟူ၍မရှိသည့်အပြင်စိတ်အေးချမ်းလွတ်လပ်သည့်ပင်အားစေးတပွဲဖြစ်သည်ပညာ၏မန်တိုင်းအစာအုပ်များဖြစ်သောစာကောင်းပေကောင်းများသည်လူသူအယောက်နည်းသောတောတောင်ဒေသများ၌စိတ်အနားယူကြသောပုပ်ကိုကြီးများ၌အုံနောက်မှမွေးဖွားရသည်အင်္ဂလိပ်စာပေတွင်မပြောင်းမပြက်ကျန်ရှိတည်မြဲနေသောဝိထုကဗျာလင်္ကာတို့သည်တောရွာအရက်ဒေသများနှင့်ပတ်သက်သည့်ကြီးဖြစ်သည်စကော့တလန်ပြည်သားစာရေးဆရာကြီးစာဝါလက်တာစကော့သည်ရာဇဝင်ဝိထုများကဗျာများရေးခဲ့ရာရှေးရာဇဝင်သူရဲကောင်းများမင်းသားမင်းသမီးများ၏အဖြစ်တနေများကိုစီကုံးဖွဲ့ဆိုရာတွင်နောက်ခံဖြစ်သောတောတောင်ကြီးမြေရှုမြော်ကင်းများမှစာဖတ်သူတို့တစ်ခါတစ်ခေါက်သွားကျင်လာအောင်ရေးသားထားသည်ဝါလက်တာစကော့သည်မိမိငယ်စဉ်ကရှေးရာချင်းထက်မြတ်သွားလာလေပတ်ခဲ့သောတောတောင်တို့ကိုလူလီပြီးသောအခါကကြက်စားခဲ့သောစစ်တီတော်သူရဲကောင်းများဖြင့်ကလာဝင့်က
တစားဆင်ပေးခဲ့ခြင်းဖြစ်သည်ကန်တော်သားကပြိုကညာဟူသောကဗျာကိုစကော့တလန်ပြည်လော့ကတ်ဒါရင်ခေါ်ကန်တော်ကြီးကိုနောက်ခံထား၍ရေးခဲ့သည်ထိုကဗျာစာအုပ်ထုတ်ဝေပြီးသောအခါလူပေါင်းများစွာတို့သည်လော့ကတ်ဒါရင်ကန်ကြီးကိုမြန်မာတို့ကြိုက်တရိုးဖျားပူးတဲ့ကဲ့သို့အထူးအဆန်းအပြေးလွှားသွားရသောဖြစ်သည်ကဗာကျော်ပြဆက်စရာကြီးရှိတ်စပီးယားမှာတောသားပင်ဖြစ်သည်အင်္ဂလန်သို့ခဏသာသွားနေ၍တောမှာပင်တည်ခဲ့သည်တောရက်၌နေထိုင်ခဲ့သူတို့မှာတဘာဝပစ္စည်းတက်ရှိတက်မဲ့များနှင့်ရင်းနှီးနှီးကပ်စွာနေကြရသည်လူတော်ဝါနှင့်လည်းရင်းနှီးစွာပေါင်းသင်းရသည်လူလောကစက္ကုံ၌လူလူချင်းသည်၎င်းပူပူရွရွမြင်သမျှသောတစ်ပင်ကျိငှက်တဘာဝပစ္စည်းများသည်၎င်းအီယာများထက်ပညာပဟုတုတာပေးနိုင်သောဆရာသည်ရှိနိုင်ပါဦးမည်လောခေအလျောက်အမျိုးမျိုးစမ်းကြဲသောပညာပဟုတုတာတို့ကိုမြို့ကြီးပြကြီးများကပေးနိုင်တော်လဲလူဤပင်ကိုညံထက်ထက်မြက်ရွှင်လန်းမှုကိုမူတောအရက်ဒေသအနေအထိုင်ကသာပေးနိုင်သည်ဆံမှုလမှုတို့ဖြင့်ပြုပြင်မွမ်းမံတစားစင်အပ်သောမြို့ကြီးပြကြီးတွင်တဘာဝကအခမဲ့ပေးထားသောပညာပဟုတုတာများကိုမရရှိနိုင်မီထို့ကြောင့်ခေပညာတင်ကြားမှုတွင်တိုးတက်နေသောနိုင်ငံကြီးများ၌ကျောင်းသားများကိုမကြမကြတောအရက်ဒေသများသို့သွားရောက်စေကာတဘာဝပညာများကိုလေးလာစီးပူးစေသည်တောလေပတ်သောစကော့အလေးထားများကြောင့်ကလေးလူငယ်များအားမြို့ကြီးများ၌ကြီးပဲမနေစေဘဲတောအရက်နှင့်ရင်းနှီးအောင်ပြုလုပ်ပေးနိုင်သည်စိတ်အေးချမ်းမှုကိုရနိုင်ပါသေးသလားလူဟု၍လူလောက၌ဖြစ်လာကြလျင်လူဤစည်းစိမ်ကိုခံစားလိုကြသည်မှာတပံတာဖြစ်သည်ထို့ကြောင့်လည်းနေရှိနေသည့်အမျှလူတို့သည်ချွေးတိတိကျအလုလုနေကြရသည်ကျွန်တို့၏မျက်စိအောက်မှာပင်လူတို့အလုလုနေကြရသည်လှုပ်ရင်းပင်တေးကြသည်သူတို့သည်အပေတို့သောစည်းစိမ်ချမ်းသာကိုရကြသည်ကိုကကျွန်ုပ်တို့မသိရပေပစ္စည်းဥစ္စာချမ်းသာသူကနေ၍စင်းရဲသူကများသည်ပစ္စည်းဥစ္စာရှိသူတို့မှလည်းလူတစ်ခုပူမှုကဆယ်ကလေးဆိုတကယ်သို့ဒုက္ခတွင်ကိုစီပင်ရှိကြလေသည်တို့ဖြစ်လျင်ဤလူဘဝကြီးကိုကျွန်ုပ်တို့မြည်တို့အတုံးချအံ့ဤဤပြတနာသည်လူပေါင်းကိုဆွံ့၍တောမထွက်နိုင်သည်၍ရှောင်ကွေးမရကျွန်ုပ်တို့ရင်ဆိုင်တွေ့ရပေမည်စိတ်ချမ်းသာမှုကိုလိုချင်သည်ဟုသောစကားကိုလူတိုင်းပြောကြသည်ထို့ကြောင့်လူတိုင်းပင်စိတ်ချမ်းသာမှုကိုတောင်းတကြသည်ဟုယူဆကြရသည်စိတ်ချမ်းသာမှုကိုအယယူနီးစာအုပ်ရေးသားသူဘာဒရက်ရက်ဆယ်ကသူ၏စာအုပ်၌စိတ်ချမ်းသာမှုဖြစ်နိုင်ကြပါသေးသလားဟုသောအခန်းတွင်ဤသို့ရေးသားထားသည်ကျွန်ုပ်၏မိတ်ဆွေများရေးသောစာအုပ်များကိုဖတ်ရသူတို့နှင့်စကားပြောရသည့်အသည့်များတွင်ဤကဲ့လောကကြီး၌စိတ်ချမ်းသာမှုမရှိနိုင်တော့ဘီလောဟုအောက်မေ့မိသည်သို့သောကျွန်ုပ်၏ဥယျာဉ်မှုနှင့်စကားပြောသည့်အခါတွင်ထိုထင်မြင်ချက်မှာပပျောက်သွားတော်သည်စိတ်ချမ်းသာမှုမှာနှစ်မျိုးနှစားရှိသည်ကိုယ်ကာယစိတ်နှလုံးခံစားမှုချမ်းသာခြင်းနှင့်ဉာဏ်ပညာကိုမြူး၍ခံစားရသောချမ်းသာခြင်းဤနှစ်မျိုးသာရှိသည်ပထမချမ်းသာခြင်းမှာလူတိုင်းခံစားနိုင်၍ဒုတိယချမ်းသာခြင်းကိုကစာရေးတဲ့ဖတ်တတ်သူသာခံစားနိုင်သည်ကျွန်ုပ်ငယ်စဉ်အခါကအမြဲပျော်ရွှင်နေသောရေတွင်တူသမားတစ်ယောက်ကိုတွေ့ဘူးသည်သူသည်ကာယဘလောက်တောင့်တင်းထွားကြိုက်သူဖြစ်၍စာတစ်လုံးမှမရေးတတ်မဖတ်တတ်ကြည်1885ခုနှစ်တွင်ပါလီမန်သို့မဲပေးရန်အခွင့်အရေးရသည့်အခါမှပါလီမန်ဟူ၍ရှိသည်ဟုပထမအကြိမ်သူသိရှိသည်သူ၏စိတ်ချမ်းသာမှုသည်ဉာဏ်ပညာကိုမှီ၍ရသည်မဟုတ်မည်သည့်ဝါဒမည်သည့်မူကိုမှီ၍စိတ်ချမ်းသာမှုရသည်မဟုတ်သူ၏စိတ်ချမ်းသာမှုသည်လက်ယုံအားကိုကမာကြောသောကြောက်အဆိုင်ခဲများကိုတူးဆွားရသည့်အလုံ၌ပျော်ပိုက်ခြင်းဖြစ်သည်ကျွန်ုပ်၏ဥယျာဉ်မှုလည်းထိုနည်းတူစိတ်ချမ်းသာသောသူတစ်ယောက်ဖြစ်သည်အပေများကိုဖျက်ဆီးသောတောယုံများအကြောင်းကိုပြောဆိုရမည်ဆိုလျင်ဘော်ရှီဗစ်ကွန်မြူနစ်အကြောင်းပြောသည့်စုံနောက်ကဲ့သို့တရွေးမမြူနိုင်အာရပါရပြောထသည်ဥယျာဉ်မှု၏တာဝန်မှာကွန်မြူနီများကိုမျက်ခြေမပြတ်လိုက်တွယ်နေရသောစုံတော့ကဲ့သို့တောယုံများကိုအမြဲဆောင်က
တိုက်စစ်ဆင်နေရသည်ရုံများကိုနေ့စဉ်ရက်ဆက်အမြဲလိုက်တက်တော်လဲဘယ်အခါမှမကုန်နိုင်ကြီးထို့ကြောင့်ကျွန်တော်ဤဥယျာဉ်မူကြီးမှာအသက်80ပဲရှိတော်လဲတစ်နေ့လျင်ဂုံးအတက်အစင်16မိုင်မြဘိုင်စကယ်နေနိုင်သည်အလုပ်လဲတစ်နေ့လုံးလုပ်သည်သို့တော့သူဤအင်အားမှာကုန်ခန်းသည်မရှိသေးတစ်နေ့တစ်နေ့ယုံလိုက်ရသည်နှင့်ပင်အားသက်လောင်းကစိတ်ပြိုနေတော်သည်ဘာဇရန်ရက်ဆယ်ဤအလိုအားဖြင့်လူတို့သည်ရည်ရွယ်ချက်တစ်ခုကိုရအောင်ကြိုးစားရင်းတွေ့ရသည့်အခက်အခဲများကိုကျော်လွန်အောင်တိုက်ခတ်နေရမှသာလျှင်စိတ်နှလုံးအလိုပြည့်ဝသည်ဟုဆိုလိုသည်မိမိ၏အလုပ်တွင်စိတ်ဝင်စားကစူးစမ်းရင်းမျှော်လင့်ချက်နှင့်ပျော်လိုက်အခက်အခဲတွေ့သည့်အခါ၌လည်းလုံလဆက်ရင်ပျော်အောင်အောင်မြင်သွားသည့်အခါတိုင်း၌စတဲ့တဘူပျော်နေရခြင်းမှာလူ၏စိတ်ချမ်းသာမှုပင်ဖြစ်သည်ရေရင်းတူးသမားသည်နေ့စဉ်နှင့်အမျှကြောက်ဆိုင်ကြောက်ခဲများကိုဖယ်ရှားရသည်တနည်းထက်တနည်းနတ်အောင်တူကနောက်ဆုံးရေထွက်သည့်အခါတွင်သူ၏အောင်မြင်ခြင်းဖြစ်သည်ထိုအခါနောက်တွင်ဆက်တူးပြန်ကအမဲသူ၏စိတ်အလိုဆန္ဒမှာပြေဝရောက်ရဲ၍နေတော်သည်ဥယျာဉ်မူမှာလည်းနေ့စဉ်နှင့်အမျှတောယုံများကိုဖမ်းရသည်မှာစူးစားခြင်းအခက်အခဲတွေ့ခြင်းအောင်မြင်ခြင်းဟူသောစိတ်ဝေဒနာများကိုအလဲလဲခံစားနေရသဖြင့်လူဘဝကိုညှင်းငွေရန်အချိန်မရှိတော့ဘဲရောက်ရင်ပျော်ရွှင်နေခြင်းဖြစ်သည်